အလုံးမင်္ဂလာပါခင်ဗျာကျော်ဒီနေ့ဗီဒီယိုလေးကတော့တိုက်ဆိုင်ဆန်းရုရှားယူကရိန်းစစ်ပွဲတနည်းပြည့်တဲ့အချိန်နဲ့တိုက်ဆန်းနေရတဲ့အတွက်ကြောင့်အဲ့ဒီစစ်ပွဲရဲ့အကျိုးရလဒ်တွေအဲ့ဒီစစ်ပွဲကြောင့်လက်ရှိကမ္ဘာပေါ်မှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေအကြောင်းအဓိကထားပြီးတော့ဝေမျှသွားမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီစစ်ပွဲကကမ္ဘာပေါ်မှာတော်တော်လေးအကျိုးသက်ရောက်မှုကြီးမားတဲ့စစ်ပွဲတစ်ပွဲပါကျော်မြန်မာနိုင်ငံမှာတော့တက်ရောက်မှုတွေအများကြီးရှိတာပါတကယ်လို့များရုရှားယူကရိန်းစစ်ပွဲတမ်းမဖြစ်ခဲ့ရင်ကျော်မြန်မာနိုင်ငံရဲ့အခြေအနေကလည်းလက်ရှိအခြေအနေနဲ့တော့ပုံစံချင်းတူမှာမဟုတ်ပါမြန်မာနိုင်ငံနိုင်ငံရဲ့အခင်းကျင်းကလည်းအနေငယ်တော့ကိုပြပြောင်းလဲနေပါလိမ့်မယ်ခင်ဗျာနောက်တစ်ခါအဲ့ဒီစစ်ပွဲကစတင်တဲ့အချိန်ကစပြီးအခုတနှစ်ကြာလာခဲ့ပြီဆိုပေမဲ့အစဉ်ပြေမဲ့ပြေလည်မဲ့အရေးကြောင်လုံးဝမတွေ့ရသေးဘဲနဲ့အချိန်ဒီသူတို့နိုင်ငံတွေကြားပြည်ပခန့်တွေကပုံမှုပြီးတော့ဇိုးဝါလာတာတွေ့ရတာပါနောက်တစ်ခါနိုင်ငံတွေကလည်းယူကရိန်းဘက်မှာယက်တီတဲ့နိုင်ငံတွေရရုရှားဘက်မှာယက်တီတဲ့နိုင်ငံတွေရနှစ်ဖက်ပုံမှုပြီးတော့ကွဲသွားတာပါနောက်တစ်ခါနှစ်ဖက်လုံးမှာအင်အားကြီးနိုင်ငံတွေကရှိကြတာပါအဲ့တော့အဲ့ဒီအချိန်ဒီကိုဒူရက်ကဘာစင်မဖြစ်ခင်အချိန်နေရနေပြီးတော့နှိုင်းရှင်ပြီးပြောတဲ့လူတွေလည်းရှိပါတယ်နော်ကျွန်တော်ဒူရက်ကဘာစစ်တုံးအချိန်နေနဲ့ပြန်ရှင်ပြီးတော့ကြည့်မယ်ဆိုရင်တော့နိုင်ငံပုံစံတွေကလုံးဝကွဲထွက်နေပါတယ်ဒူရက်ကဘာစစ်တုံးကကျွန်တော်ဒီအမေရိကန်တို့ဗြိတိန်တို့နောက်တစ်ခါဆိုဗီယက်တို့တရုတ်တို့ကပေါင်းပြီးတော့ကျွန်တော်ဂျာမနီတို့ဂျပန်တို့တိုက်ထုတ်ခဲ့ကြတာပါဒါမှမဟုတ်အခုလက်ရှိအချိန်မှာကျတော့နိုင်ငံကြီးတွေပုံစံအယူအဆတွေနောက်တစ်ခါရက်တီတဲ့ဘက်တွေကလည်းလုံးဝကွဲသွားပါတယ်တရုတ်တို့နောက်တစ်ခါမြောက်ကိုရီးယားတို့အီရန်တို့ကတစ်ဖွဲ့ဖြစ်လာတယ်အရင်တော့သူတို့ရဲ့ရန်သူတွေပါဆိုတော့ဂျာမနီတို့ဂျပန်တို့ကအမေရိကန်တို့ဗြိတိန်တို့နဲ့ပေါင်းပြီးတော့တစ်ဖက်ကိုရက်တီလာတယ်အဲ့လိုအခြေအနေထိုက်တိုက်တွေ့နေကြတဲ့အခြေအနေပါကမ္ဘာပေါ်မှာလက်ရှိအခြေအနေရတာပေါ့နော်နောက်တစ်ခါကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့အခုတလောသတင်းတွေတွေကနေပြီးတော့အချိန်ခါနဲ့တက်တက်ဆက်ဆန်လှုပ်လှုပ်ရှားရှားဖြစ်လာတဲ့သတင်းတွေကိုရွေးထုတ်ပြီးတော့ဝေမျှသွားမှာဖြစ်ပါရခင်ဗျာအထူးသဖြင့်ဒီအမေရိကန်သမ္မတဂျိုးဘိုက်ဒန်နဲ့ရုရှားသမ္မတပူတင်တို့ရဲ့ဒါမေဂွန်းတိုက်ပွဲလို့ပြောရလောက်အောင်အချင်းအပြန်လန်ပြောကြတဲ့မေဂွန်းနဲ့နောက်တစ်ခါအဲ့မှာထွက်လာတဲ့သူတို့ပုံရိပ်ကောင်ပေါ့နော်နှစ်ယောက်လုံးကတကယ်ဂျေးစမန်ပုံစံနဲ့ထွက်လာကြတယ်နောက်တစ်ခါသတင်းအချက်လက်တိုက်ပွဲတွေလှုပ်ကြတယ်အဲ့ဒီအကြောင်းအရာလေးတွေဝေမျှသွားမှာဖြစ်ပါရခင်ဗျာဒါပေမဲ့အားရတယ်မကသေးပဲနဲ့အီရန်တို့မြောက်ကိုရီးယားနောက်တစ်ခါဂျပန်နိုင်ငံရဲ့လက်ရှိအခြေအနေပေါ့နော်စစ်ဘက်ဆိုင်ရာပြည်မပြောင်းလဲမှုတွေအကြောင်းမှာနောက်ဆုံးမဝေမျှသွားမှာဖြစ်ပါရခင်ဗျာနောက်တစ်ခါကျွန်တော်ဒီ Minds YouTube Channel ကနေပြီးတော့ကျွန်တော်ကဘာပေါ်မှာလက်ရှိဖြစ်ဖြစ်နေတဲ့အဖြစ်အပျက်တွေနဲ့ပတ်သက်လို့အခုတလောတင်တာများတာပေါ့နော်အစောပိုင်းကာလတွေမှာတော့အဲ့လိုရွေးချယ်ကျွန်တော်မရှိခဲ့ပါဘူးနောက်တော့ပြန်ကျွန်တော်ဖတ်ခဲ့ဘူးတဲ့စာအုပ်တွေအကြောင်းဝင်များတာတွေနောက်တစ်ခါကဘာသမိုင်းနဲ့ပတ်သက်တာတွေနောက်နိုင်ငံတွေအကြောင်းစိုးရိမ်စားစရာကောင်းတာတွေနောက်တစ်ခါသိရှိထားတဲ့အထွေထွေဘုဒ္ဓရာတွေဝင်များဖို့ပဲရွေးခဲ့တာပါဒါပေမဲ့အခုတလောဖြစ်ဖြစ်နေတဲ့အရာတွေကကျွန်တော်ဒီသိရှိထားသင့်ပြီးတော့တိတိကျကျနားလည်ထားမှသာလျှင်ကျွန်တော်ရုပ်တရက်ကြုံလာတဲ့အချိန်မှာမန်အော်ရောပဲနဲ့အချိန်တွေကိုတိတိငြိမ်နဲ့ကောင်းမွန်မွန်တန်တွင်နိုင်တဲ့အဆင့်တစ်ခုရောက်မှာပါအဲဒါကြောင့်မို့လို့အခုတလောနိုင်ငံရေးနဲ့ပတ်သက်တဲ့ဟာတွေနော်ကမ္ဘာအရေးနဲ့ပတ်သက်တဲ့ဟာတွေကိုအဓိကထားဦးစားပေးပြီးတော့ဝင်များတာဖြစ်ပါတယ်ဆိုတော့နောက်တစ်ခါဒီသိမကြခင်ရပဲကျွန်တော်ဒီ channel လေးမှာ subscriber ဥယျာတသိန်းပြည့်သွားတာပေါ့နော်အရေးတော့ကအဓိကမကြောက်ဘူးဆိုပေမဲ့ကျွန်တော်ဗီဒီယိုလေးတွေကိုစကြည့်ပြတဲ့ချိန်ကနေစပြီးအခုချိန်ဒီအားပေးနေတဲ့သူတယောက်ချင်းစီတိုင်းတော့ကျွန်တော်ကျေးဇူးတင်ပါတယ်ခင်ဗျာဒါပေမဲ့ဒီကတော့ကျွန်တော်တို့ရဲ့ဒါခီးဆုံးပန်းတိုင်တစ်ခုမဟုတ်ပါဘူးကျွန်တော်ဒါခီးတစ်ခုဆိုလို့ရှိရင်ဒါဒီမှတ်တိုင်တစ်ခုအနေနဲ့တည်ရှိတာပါခင်ဗျာအဲ့တော့ကျွန်တော်ကတော့ပုံမှုကောင်းမှုနဲ့ content တွေကိုအရေးသွေးပုံမှုကောင်းမှုပြီးတော့ရည်ရှိပုံမှန်တင်သွားနိုင်အောင်ကြိုးစားမှာဖြစ်ပါတယ်ခင်ဗျာအဲ့တော့အားပေးတဲ့သူကလည်းဆက်လက်ပြီးတော့အားပေးကြည့်ရှုပါလို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်ပြီကျွန်တော်အဓိကဒီနေ့ဗီဒီယိုအကြောင်းသွားလိုက်ကြအောင်ပါနော်ပထမဆုံးအနေနဲ့အမေရိကန်နိုင်ငံသမ္မတဂျိုးဘိုက်ဒန်ရဲ့ယူကရိန်းနိုင်ငံခီးစဉ်အကြောင်းဝင်မျှပေးချင်ပါတယ်ခင်ဗျာအဲ့ဒီခီးစဉ်ကပုံမှန်သွားနေကြခီးစဉ်နဲ့မတူဘဲနဲ့ကိုပြချားနာပြီးတော့စိတ်ဝင်စားစရာကောင်းလို့ဝင်များတာဖြစ်ပါတယ်ခင်ဗျာဟုတ်ကျောပထမဆုံးသွားတဲ့ရွယ်ချက်ကဘာလဲဆိုတော့တစ်ကတော့ငွေကြေးအကူအညီသွားပေးတယ်ပေါ့နော်အဲ့ဒါအဓိကမကြပါဘူးငွေကြေးအကူအညီဆိုရင်ယူကရိန်းနဲ့ညီသွားစရာမလိုပါဘူးအိမ်ပြီးတော့မှညင်ညာလိုက်ပြီးတော့လက်မှတ်ထိုးလိုက်တာနဲ့အထမြောက်ပါတယ်အရင်လည်းအဲ့လိုပဲလှုပ်လာတာပေါ့နော်သူရဲ့အဓိကကြတဲ့ရွယ်ချက်နောက်တစ်ခုကဘာလဲဆိုတော့ကဘာကိုပေးချင်တဲ့ message ရှိလို့ပါခင်ဗျာသူပေးချင်တဲ့ message ကတော့ကျောယူကရိန်းစစ်ပွဲကတနှစ်ပြည့်လာပြီအချို့တွေကဘယ်လိုထင်ကြလဲဆိုတော့အနောက်အစုကထောက်ပံ့လာတာယူကရိန်းကိုထောက်ပံ့နေတာပင်ပန်းနေလောက်ပြီအဆင်မပြေတော့တော့လို့ထင်ကောင်းထင်ကြပါဘူးအဲ့တော့အဲ့လိုမျိုးပဲနဲ့ယူကရိန်းကငါတို့ငါတို့မပြင်းမန်းသေးဘူးမမောပန်းသေးဘူးဆက်လက်ပြီးတော့ဒီတိုင်းပဲငါတို့ယက်တီချက်အတိုင်းပဲရှိနေတယ်အဆုံးထိငါတို့ထောက်ပံ့မယ်ဆိုတဲ့ message ကိုကဘာကိုပေးရပါခင်ဗျာအဲဒါကြောင့်မို့တကူတကသွားပြီးတော့အဲ့လိုမျိုး account ထဲပို့တာပါနောက်တစ်ခုကတော့အချိန်ခါပါအချိန်ခါအပြင်ကြည့်မယ်ဆိုရင်တော့ရုရှားသမ္မတပူတင်ကနိုင်ငံမေခွန်းပြောစရာရှိပါတယ်အဲ့ဒီမေခွန်းမတိုင်ခင်တရက်မှာကြိုးပြီးတော့သွားလိုက်တာပါနောက်တစ်ခါအဲ့ဒီမေခွန်းပြောအပ်ပြီးမှပဲနောက်သမ္မတဂျိုးဘိုက်ဒန်ကလည်းပိုလန်နိုင်ငံဝါဆိုမှာမေခွန်းပြောစရာရှိပါတယ်ခင်ဗျာအဲ့တော့ဒီသမ္မတပူတင်မေခွန်းဂျာညက်လိုက်တယ်ဆိုတဲ့အချိန်အနေနဲ့သူကဖန်တီးလိုက်တာပါတမန်ကနောက်တစ်ခုကတော့ဘယ်လိုသွားလဲဆိုတဲ့အပိုင်းမှာအဲ့ဒီပိုင်းကစိတ်ဝင်စားစရာအကောင်းဆုံးအပိုင်းနဲ့ကျွန်တော်ကိုယ်လည်းသတင်းစာမှာဖတ်မိပြီးတော့ဒီခီးစဉ်အကြောင်းပြန်လည်ဝင်များတာဖြစ်ပါတယ်ခင်ဗျာဒီပုံမှန်အပြင်အမေရိကန်နိုင်ငံသမ္မတတွေကနိုင်ငံခြားခီးစဉ်တစ်ခုသွားမယ်ဆိုရင်အဲ့ဒီနိုင်ငံရဲ့လုံခြုံရေးပြည်တော်တိတ်လက်မခံမင်းနဲ့အမေရိကန်စစ်တပ်ကပဲဒီသမ္မတရဲ့လုံခြုံရေးအတွက်အစအဆုံးစီစဉ်တာပါအဲ့လိုပုံစံမျိုးပါတမန်အပြင်နောက်တစ်ခါထူးခြားတာတစ်ခုကပါလဲဆိုတော့လက်ရှိတာဝန်ထမ်းဆောင်နေတဲ့သမ္မတဖြစ်ပြီးတော့စစ်ဖြစ်နေတဲ့စစ်မျက်နှာပြင်ကိုသွားတာပါအရင်ကလည်းအဲ့လိုမျိုးအခြေအနေရောက်ရှိခဲ့ဘူးတာပေါ့နော်တာဝန်ထမ်းဆောင်နေတဲ့သမ္မတဒီအီရတ်တူအာဖဂန်နစ္စတန်တို့စစ်မြေပြင်သွားတာပေါ့ဒါပေမဲ့ဒီအခြေအနေနဲ့ယူကရိန်းစစ်မြေပြင်နဲ့လုံးဝမတူပါဘူးအီရတ်တူအာဖဂန်နစ္စတန်တို့မှာကျတော့ဒီ military base ရှိတာပေါ့နော်အမေရိကန်စစ်တပ်ကမြေပြင်ကိုထိန်းချုပ်တာပြီးတော့ဝေဟင်ုံနဲ့သူတို့ပဲထိန်းချုပ်တာအဲ့လိုအခြေအနေတစ်ခုနဲ့သွားတာပေါ့အခုဒီယူကရိန်းမှာကျတော့ဒီမြေပြင်ရောဝေဟင်ရော
အမေရိကန်စစ်တပ်ကထိန်းချုပ်ထားနိုင်ခြင်းလုံးဝမရှိပါဘူး။ရှင်းပြမယ်ဆိုတော့အမေရိကန်စစ်တပ်ကယူကရိန်းမျိုးနင်းလို့မရတဲ့အခြေအနေတခုပါဒီပုံမှန်အားဖြင့်တက္ကပါဘုံမှာအဲ့လိုမျိုးပြောထားတာပေါ့နော်။အဲ့လိုအခြေအနေတခုတော့မနော်ခီးစင်ရလဲဝေးတယ်။စွန့်စားမှုတွေတခုဖြစ်နေတယ်။နောက်တော့ကဒီတမရအသက်ကြီးပြီအသက်80ဖြစ်နေပြီ။အဲ့တော့ဒီခီးစင်စွန့်စားမှုခီးစင်တခုဖြစ်တယ်။အဲ့တော့တမရတို့ကချပြဟုတ်ပြီ။သွားမယ်ဆိုတော့ဒီလိုဒီလိုအစီအစဉ်ရှိတယ်။အဲ့တော့လက်ခံပါသလား။အန်ဒီရတော်တော်များတယ်။အေးစွန့်စားမှုလုံးမလားလုံးမလား။အမှတမရဂျိုဘိုက်တန်ကြီးလိုက်တယ်။ချပြတဲ့အစီအစဉ်ကိုကြီးပြီးတော့ဟုတ်ပြီ။လက်ခံတဲ့သဘောတူတယ်ဒီစွန့်စားမှုဒီအန်ဒီယိုသူလက်ခံတယ်ဆိုပြီးတော့အဲ့ခေးစုံစတင်ပြီးတော့တွားတာပေါ့နော်တွားတဲ့ချိန်မှာသူပုံမှန်အပြင်အင်ဂျူရောမှာကျွန်တော်ညနေပိုင်းဆိုလို့ရှိရင်သတင်းကျင်ညာတယ်သူဘလူးကျင်ညာလားဆိုမနေ့ပြန်ကြလို့ရှိရင်ဒီတမရအစီအစဉ်ကဘလူးရှိရဆိုညနေတိုင်းတွားကျင်ညာပေးတယ်အဲ့ခါကျရင်တမရရဲ့မနေ့ပြန်လုံးမအလုပ်တွေကိုညနေမှာတွားပြီးတော့ကြည့်လို့ရတယ်အင်ဂျူရောမှာသတင်းသမားတွေကအဲ့နေ့မှာလည်းမတွားခင်ညနေမှာလည်းပုံမှန်တိုင်းပဲသူအစီအစဉ်ကိုချပြတာဒါပေမဲ့ယူကရိန်းနိုင်ငံကတွားမယ်ဆိုတဲ့ခေးစုံလုံးဝမပါလားဟုတ်ကဲ့တမန်နိုင်ငံကြီးစင်တခုသွားမယ်ဆိုရင်ဒီတမရနဲ့အတူဒီအင်ဖြူတော်မှာသူတို့သတင်းသမား73ယောက်အတူလိုက်ခွင့်ရှိတယ်အမြဲတမ်းဒါသတင်းထံတွေကမတူဘူးနော် Washington Post တို့ New York Times တို့နောက်တစ်ခါကျွန်တော်ဒီ AP တို့သတင်းထံအမျိုးမျိုးကနေ73ယောက်ရှိတယ်အဲ့အမြဲတမ်းလိုက်ရတယ်တမရကြီးစင်မှာဒါပေမဲ့ဒီတစ်ခါမှာအဲ့73ယောက်လုံးမခေါ်ဘဲနဲ့2ယောက်ပဲရွေးခေါ်သွားတာပေါ့နော်ရွေးခေါ်ပဲအဲ့2ယောက်ကိုလည်းသူဘယ်လိုပြောသွားလဲဆိုတော့ဟာ Golf ဖွင့်ပွဲတခုရှိတယ်ပေါ့နော် Golf ရိုက်ပွဲစဉ်တခုရဲ့ဖွင့်ပွဲအခမ်းအနားတခုရှိတယ်အဲ့ဒီခမ်းအနားသွားမယ်အဲ့တော့အဲ့2ယောက်လိုက်ခဲ့ပါလို့ပဲသူကပြောလိုက်တယ်ကအသေးစိတ်အချက်လက်တွေကိုနောက်မှ email ပို့ပေးမယ်ကွာဆိုပြီးတော့သူကပြောလိုက်တယ်။အဲ့ဒါတကယ်တကယ်လည်းကြောင်မနဲ့အစိုးကြီးပေါ့နော်။အကဲကိုလူတစုလေးပဲခေါ်ရတာပါ။ပုံမှန်အဖြစ်ဆိုလို့ရှိရင်အဖွဲကတော်တော်လေးကိုများတာပေါ့နော်။သူကခီးထွက်ပြီဆိုလို့ရှိရင်အဲ့နှစ်ယောက်ကလည်းဆက်စားချင်မှသူကမသိဘယ်သွားမယ်ဆိုတာလည်းမသိ။အဲ့ဒီခီးစင်မှာလက်ပတ်ကွင်းရတဲ့တရင်သမားနှစ်ယောက်ကဒီလေငွင်းလက်ယောက်ကသူတို့ရဲ့ဖုန်းတွေကိုတင်လိုက်ပါလား။ဘာလို့ဆိုဖုန်းရှိတယ်ဆိုလို့ရှိရင်ဘယ်ရောက်နေပြီတော့ဘယ်သွားနေပြီဘာလုပ်နေလဲဆိုတော့ဒါရိုက်တရင်ပို့လို့ရမှာဆိုလို့ဖုန်းတွေကိုတင်လိုက်တယ်။ပြီးတော့လေရန်ခက်ဝေးဝေးမှရတာဒီပုံမှန်သူတို့သူကစီးနေကြနေရမှာမဟုတ်ဘူး။ကောအမောင်းနဲ့မှရထားတာနောက်တစ်ခါဒီလေရင်ပရင်းမောက်တကောလို့အမောင်းချတာအဲ့လိုအခြေအနေပါအဲ့နဲ့သူတို့နှစ်ယောက်ကိုဒီလေရင်မောက်ဒီမျိုးခေါ်သွားတာသူရတကောပါဆိုတော့လေရင်ကဒီပုံမှန် Air Force 1ဆိုပေမဲ့အင်းစီးနေကြသူ့ရဲ့လေရင်မောက်ပေါ့သူ့လေရင်အကြီးပဲပုံမှန်စီးနေကြအဲ့လေရင်မောက်ပဲနဲ့ဒီသူသူ C32 ဆိုတာတမရကရောတခါတလေစီးတဲ့လေရင်မှာလေရင်အသေးစားလေးပါအဲ့လေရင်နဲ့တွားတာပါဘာလို့ဆိုတော့လေရင်အကြီးနဲ့ဆိုသိတာပေါ့မှာပိုလန်နေဆက်မှာအဲ့လေရင်ရထားလဲဆိုလို့ရှိရင်ဒါအားယူရုပ်ရက်စင်းမဲ့နိုင်သွားမှာပေါ့နော်ဒီခီးစင်ကပေါ်သွားနိုင်တယ်အဲ့တော့လေရင်အသေးလေးနဲ့သွားပါတယ်အဲ့လေရင်နဲ့ပထမဆုံးဂျာမနီနိုင်ငံကိုသွားပါတယ်ဂျာမနီနိုင်ငံမှာစီဖြစ်ပြီးတော့ပိုလန်နိုင်ငံကိုဆက်သွားပါတယ်နောက်တစ်ခါဒီယူကရိန်းပိုလန်နေဆက်ကနေပြီးတော့ယူကရိန်းနိုင်ငံမျိုးရော KFT ကကျွန်တော်ရထားနဲ့သွားတာပါတခြားစင်တိုင်းတော့မောင်းသွားတာပါညဘက်ကြီးမောင်းသွားတာပါနောက်အထူးရထားပေါ့နော်ရှစ်တွဲလောက်ပါတယ်အကုန်လုံးကတော့ဒီလုံခြုံရေးပေးတဲ့သူတွေရဲ့နောက်တစ်ခါဆေးဖွဲ့ဝင်တွေပဲဒါပေမဲ့သူတို့ထုတ်ပြန်တဲ့ဓာတ်ပုံတော့ဓာတ်ပုံနဲ့ထုတ်ပြန်တာပေါ့နော်အဲ့ဓာတ်ပုံမှာတော့ကျွန်တော်အမေရိကန်သမားဂျိုးဘိုင်ဒန်ရဲ့နောက်တစ်ခါဟိုဘက်ကအရေးကြီးတဲ့လူကတော့အမျိုးသားလုံခြုံရေးအကြံပေးအရာရှိပေါ့နော် Jake Sullivan ဆိုတော့သူကလုံခြုံရေးနဲ့ပတ်သက်လာရင်တမရအဓိကသူနဲ့ပဲဆွေးနွေးတိုင်ပင်တာပေါ့နော်သူကပါလာတာပေါ့နော်ရထားပေါ့မှာအဲ့တဲ့ပေါ့နော်သူထုတ်ပြန်လာတာပေါ့နော်နောက်ကဒီခီးစင်ကိုတောင်းယူပေးတဲ့လုံခြုံရေးပုံစံအားလည်းကျွန်တော်မီနေဂျာပုံစံမျိုးပဲနဲ့ကြွေးပြချမ်းသာပါတယ်ခင်ဗျာကျွန်တော်မီနေဂျာပုံစံကဒီ Secret Service ဆိုတာကုမ္ပဏီတွေဝယ်ထားတယ်ပြီးလို့ရှိရင်နေကမျက်မှတ်တက်ထားပြီးတော့တမရအမြဲတမ်းကာနေတဲ့ပုံစံမျိုးပါဒါပေမဲ့ဒီကောက်ကကြောက်အဲ့လိုမျိုးပဲနဲ့ဒါပေမဲ့သူတို့မသိတာစီတာပါလဲဆိုတော့အမြဲတမ်းသူတို့ဒီရင်မက်ကိုအမြဲတမ်းဖွင့်တာဘာဆိုတော့တနက်အလွယ်တကူထုတ်လို့ရအောင်နောက်ကလက်မှာဘရောမှာဘာမှမကင်တော့လက်ကသူတို့လက်ကအမြဲတမ်းအားနေတခုဆိုလို့ရှင်တနက်ထုတ်ပြီးပြစ်လို့ရအောင်ဆိုတဲ့အနေထားနောက်ကတမရကိုကာလို့ရအောင်ဆိုတဲ့အနေထားပေါ့နော်အဲအဲ့လိုပုံစံနဲ့ကြီးလန့်တိတာပါတော့ခင်ဗျာဒါဒီတစ်ခေါက်ကတော့အဲ့လိုမျိုးကိုကြီးနေမွေးထားပါနဲ့ဒီတမလူနဲ့ရောထွေးလို့ရအောင်ဆိုပြီးတော့အသာလေးအဲ့လိုပုံစံနေနေခဲ့ကြတာပါဟုတ်ပြီမျိုးတွေကိုသွားတဲ့အချိန်မှာသူ့ကိုလုံခြုံရေးပေးတာကဒီတကယ်ရိုင်ဖယ်တနက်တွေကင်ထားတဲ့တနက်အရှိတွေကင်ထားတဲ့စစ်သားတွေလုံခြုံရေးပေးသွားတာပေါ့နော်ဒါပေမဲ့သူတို့ရဲ့ဒီဇလန်အရာဆိုရင်တော့ဒါယူကရိန်းစစ်သားအားသာလျင်ဒီယူကရိန်းမှာရှိရမယ်တခြားနိုင်ငံတွေအနောက်နိုင်ငံနေတိုးစစ်သားတွေနောက်တစ်ခါကျွန်တော်အမေရိကန်စစ်သားတွေဒီယူကရိန်းမျိုးနေခွင့်မရှိဘူးအဲ့ဒါဆိုလို့ရှိရင်ဒါကျူးကျော်တာဖြစ်သွားမှာပေါ့နော်အဲ့လိုတတ်မှတ်ထားပြီးသားဖြစ်တော့မဝင်လာကြဘူးပေါ့နော်ဒါပေမဲ့စဉ်းစားချက်တစ်ခုပါလဲဆိုတော့ဟုတ်ကောဟုတ်ပါမလားဆိုတဲ့အရာပေါ့တကယ်တကယ်ဒီအမေရိကန်နိုင်ငံတမရဆိုတော့သူကနျူကလ িয়ার ခလုတ်ကိုနှိမ့်ခွင့်ရှိနေတယ်လုံခြုံရေးကတော်တော်လေးအရေးပါတဲ့လူဖြစ်နေတယ်အဲ့တော့အဲ့ဒီလူကိုတခြားစစ်ဖြစ်နေတဲ့စစ်မျက်နှာပြင်လူတစ်ယောက်နဲ့ကျွန်တော်ဘယ်လိုတနက်တည်းတခြားလူတွေကိုစစ်သားတွေကိုကန်ခွင့်ပေးပြီးတော့သူ့ကိုကာကွယ်ခွင့်ပေးမလားဆိုတဲ့အရာပါအဲ့တော့ဖြစ်နိုင်ခြေရှိတာတော့အမေရိကန်စစ်တပ်ကလူဆိုလည်းဖြစ်နိုင်ပါတယ်ဒါပေမဲ့ကျွန်တော်ခွဲခြားလို့မရအောင်ဘာလို့ခွဲလို့မရလဲဆိုတော့သူအသားရည်လည်းသွားတူအသားအဖြူချင်းသူတို့ယူကရိန်းနဲ့အမေရိကန်စစ်သားနောက်ကလှုပ်ရှားပုံကလည်းဒီစစ်ပွဲမဖြစ်ခင်ကာလအချိန်ကနေစပြီးတော့အမေရိကန်နိုင်ငံစစ်သားတွေကယူကရိန်းစစ်သားတွေကိုသင်တန်းပေးတာလေလို့အဲ့တော့ကြီးတဲ့ပုံစံနဲ့အမူအရာတွေတနက်ကန်ပြယ်ပုံတွေကခွဲခြားမရအောင်တူတယ်အဲ့တော့ပုံမှန်အဖြစ်တော့ဒါယူကရိန်းစစ်သားလို့ဒါသတင်းမှာပြသွားရဲဆိုပေမဲ့လည်းတကယ်တကယ်တော့အမေရိကန်စစ်သားလည်းဖြစ်နေနိုင်တာပေါ့နော်။အဲဒါတော့ထားပါဟိုအတိအကျဘာမှပြောလို့မရတဲ့အရာတွေပေါ့နော်။ဒါပေမဲ့စဉ်းစားလို့ရတဲ့အရာတခုပေါ့နော်။အဲ့ဒါတော့နောက်တစ်ခုထူးခြားတစ်ခုကတော့ပါလို့ဆိုသူ့ရဲ့စီးရဲကားပါ။ပုံမှန်အဖြစ်တခြားနိုင်ငံသွားပြီဆိုရင်သူ့ရဲ့ကားပဲယူသွားတာများတယ်။တော်တော်များမြင်မှုကြမှာပါ The Beast ဆိုတဲ့ကားပေါ့နော်။ဒါပေမဲ့ဒီတစ်ခါကအဲ့ကားကိုမသုံးမနဲ့ Toyota Land Cruiser အဖြူအောင်သုံးသွားတာပါ။ဟုတ်ဆိုတော့ Toyota Land Cruiser အဲ့ဒီနေရာအဲ့ဒီဒေသမှာအကြီးအကျယ်အမြောက်အများလည်းရှိတယ်။ဒါပေမဲ့သူများလည်းပြောကြတယ်ပါလို့ဆိုဟုတ်ပြီ။
ဟုတ်အဖြူအောင်သုံးလဲပေါ့နော်အဖြူအောင်ဆိုတိတာနေမှာမဟုတ်ဘူးလားဆိုတော့တမင်ကအဲ့လိုမျိုးအဖြူအောင်ယူလိုက်တာပါလားဟုတ်လို့ဆိုကျွန်တော်လုံညိုကြီးကြည့်မယ်ဆိုရင်ဒါအဖြူအောင်ကောက်ကောက်ွယ်ပါဆိုရင်လုံညိုကြီးတက်ဖို့ဝင်လို့အတိပေးလိုက်မယ်ဆိုချက်ချင်းတစ်ခုဆိုရင်အဖြူအောင်ကောက်ကောက်ွယ်ထားလို့ရပါဆိုတော့အဲ့ဒီမှာတမရပါလဲဆိုတော့သိရအောင်အဲ့လိုမျိုးပါဒီတစ်ခေါက်ကလောက်သွားတကယ်ကြီးအဲ့ဒီခေးစဉ်ကိုကဘာတိတဲ့အချိန်မှာဒီအမေရိကန်တမရနဲ့နောက်ဆုံးဒီဇင်လင်စကီနဲ့မျိုးလက်ကောင်မှလက်ဆွဲနှုတ်ဆက်နေတဲ့အချိန်ကျမှကဘာတိကြတာပါဟုတ်ကဲ့သူတို့တွားနေတဲ့လာနေတဲ့တရင်နဲ့အားလုံးရောကဘာတိတဲ့အချိန်တနိုင်နောက်ကျပြီးမှသိရတာပါဘောဆိုချက်ချင်းတင်းနေရောက်တိုင်းမပြောပါဘောနောက်တနေရောက်တော့မှသာအဂျီနီယောသွားခဲ့တယ်ဆိုသတင်းချက်လိုက်ကကဘာကိုရောက်လာအဲ့လိုမျိုးခီးစဉ်တခုပါအဲ့ဒီမှာအဝိဆက်ကုန်းတစ်ခုပါလဲဆိုတော့ဒီခီးစဉ်ကိုအမေရိကန်နိုင်ငံဘက်ကလက်ဝက်စီစဉ်နိုင်တဲ့အဆင့်ရှိတယ်ဆိုတော့မဆန်းပေမဲ့ယူကရိန်းဘက်ကလည်းဒီသတင်းကိုမပေါက်ကြအောင်ဖုံးပြီးထားနိုင်ခဲ့တယ်ဆိုတော့အဆင့်ဟာတော်တော်လေးအဝိဆက်ကောင်းပါတယ်ခင်ဗျခီးစဉ်ကကြာချိန်အပြည့်ဘယ်လောက်ရှိမလဲဆိုတော့ယူကရိန်းနိုင်ငံမှာနေရဲ့အချိန်9နိုင်လောက်ပဲရှိတယ်ဆိုပေမဲ့တမန်အားဖြင့်အမရတရောက်နိုင်ငံသားသွားပြီဆိုရင်လုတ်ဆရာရှိတဲ့ကိစ္စတွေအစင်းအစင်းရှိရလိုရတတ်မှတ်ထားရရှိအဲ့ဒီအားလုံးကလုတ်သွားတာပါခင်ဗျတစ်ကတော့အဲ့နိုင်ငံသမရအကြီးကဲခေါင်းဆောင်နဲ့တွေ့ရအားလည်းလုတ်သွားတာပေါ့နော်နောက်ကဘယ်နေရာရောက်ဘယ်လိုပဲဖြစ်ဖြစ်သူကသတင်းစာရှင်းလင်းပွဲလုပ်တယ်မီဒီယာတွေကိုအားလည်းလုတ်သွားပါတယ်နောက်တစ်ခုကကြတော့ကျွန်တော်အရေးကြီးတဲ့ချက်ပေါ့နော်အဲ့နိုင်ငံမှာဒီစစ်ပွဲမှာဆုံးရှုံးခဲ့တဲ့လူတွေစစ်သားတွေအသက်ဆုံးရှုံးခဲ့တဲ့ပိဆက်ခဲ့တဲ့လူတွေအတွက်ဂါရဝသွားပြူတယ်နောက်အရေးကြီးဆုံးတစ်ချက်ကတော့ဘာလဲဆိုအဲ့နိုင်ငံမှာအမေရိကန်တန်ယုံရှိတယ်ဆိုအမေရိကန်တန်ယုံကိုသွားတာပါဒီတစ်ခေါက်လည်းသွားလိုက်တာပေါ့နော်သွားဆိုအဓိကပေါ့လို့ဆိုဒီစစ်မြေပြင်မှာစစ်တပ်နေစစ်သားမဟုတ်ပြင်မဲ့လေဒီတန်ယုံဝန်ထမ်းဆိုတာဒါအစိုးရဝန်ထမ်းတွေပါတို့လည်းဒါရှင်းနေစစ်မျက်နှာပြင်မှာရှိနေတဲ့လူတွေပါသူ့နိုင်ငံသားတွေပါအဲ့တော့တော်တော်လေးအရေးကြီးတဲ့တစ်ချက်ပေါ့နော်အဲ့ဒီအားလုံးလုပ်ပြီးမှာပဲနောက်ဆုံးပိုလန်ပြန်ရောက်သွားတာပေါ့နော်အဲခီးစဉ်အပြင်ကြည့်မယ်ဆိုတော့အရင်တော့ဇယ်လင်စကီကအမေရိကန်နိုင်ငံကိုလာခဲ့တဲ့ခီးစဉ်နဲ့ပြောင်းပြန်ခီးစဉ်တစ်ခုတော့ပြောလို့ရတာပေါ့နော်အဲ့လိုမျိုးစီစဉ်လာခဲ့ကြတာပါဒါပေမဲ့သူမှမဟုတ်ပါဘူးဒီကျန်တဲ့ကမ္ဘာနိုင်ငံကောင်းဆောင်တွေလည်းပေါ့နော်ဒီဂျီ7အဖွဲ့ဝင်တွေကဆိုဂျပန်နိုင်ငံလိုလိုကျန်တဲ့ကောင်းဆောင်တွေအကုန်လုံးကရောက်ပြီးပြီပေါ့နော်အကုန်လုံးလည်းအဲ့လမ်းကြောင်းပဲစီစဉ်ပြီးစနစ်တကျသူတို့လုံခြုံရေးပဲသွားခဲ့ကြတာပဲဘောနော်အဲ့ဒီမှာအထူးအခြားဆုံးကိစ္စတစ်ခုကဘာလဲဆိုတော့ဒီခီးစဉ်တစ်ခုလုံးကိုရုရှားသိသလားဆိုတဲ့ကိစ္စပါရုရှားသိပါလားဘယ်ချိန်မှသိတာလဲဆိုတော့ကြိုပြီးတော့သိတာပါဒါပေမဲ့အဲ့တဲ့ရင်ကိုရုရှားကဘယ်သူကတရင်ပေးလိုက်တာလဲဆိုတော့အမေရိကန်ကတရင်ပေးလိုက်တာပါအမေရိကန်အစိုးရနေပဲတမင်ကပြောပြီးတော့သွားတာပါရုရှားကိုမော်စကိုလမ်းပြီးတော့တမန်ဂျိုးပိုက်တယ်ယူကရိန်းကိုသွားမယ်အဲ့လိုမျိုးကြိုပြောလိုက်တာပါနိုင်ပိုင်းလို့မှာအဲ့တော့အထေပြပါလဲဆိုတော့ငါတို့သွားမယ်နော်အခုဆိုလို့ရှိရင်အထင်လွဲလို့ပေါ့မသိလို့ပါဆိုတာဟာမျိုးလားမလာနဲ့ဆိုတဲ့အတိတ်ပဲပါနောက်တစ်ချက်ကပါလဲဆိုတော့အရေးကြီးအထင်လွဲမှုဖြစ်မှာဆိုတော့နော်ဒီသမရဂျိုးပရန်ယူကရိန်းရောက်နေတဲ့အချိန်မှာယူကရိန်းနေတဲ့ဟိုတော့လေနဲ့မဝင်ဘူးဒါပေမဲ့ပိုလန်နဲ့ယူကရိန်းနေဆက်မှာစစ်လေရင်နဲ့တောက်လျှောက်ပြန်နေရနော်စပိုင်လေရင်တွေရောပေါ့နော်တောက်လျှောက်အစင်းသစ်ပြန်တာစစ်လေရင်တွေအဲ့လိုအခြေအနေပါအဲ့တော့တကယ်လို့များရုရှားထောက်လှမ်းရေးတွေကဟာပိုလန်နေဆက်မှာအမေရိကန်လေရင်တွေအများကြီးရှိတယ်ဆိုပြီးအထင်လွဲပြီးတော့ဒီတိုက်ခိုက်တာပဲဖြစ်လာမှာဆိုလို့ပေါ့နော်အဲ့လိုအထင်လွဲမှုမဖြစ်အောင်ဆိုတော့တမန်ကရုရှားကိုကဲငါတို့သမရကတော့ယူကရိန်းသွားမယ်အမေတို့အကျိုးသိပြီးတယ်ဆိုရင်နိုင်ပိုင်းလိုမှာအကျိုးသိပေးခဲ့တာပေါ့နော်ဒါပေမဲ့ပူတင်ကလည်းဒီတိုင်းတော့မနေပါဘူးသူကလည်းတမန်ကဒီအာလောက်ကနျူကလ িয়ার တပ်ဖွဲ့ဝင်တွေကိုတက်လှမ်းတာဆိုပြီးတော့အကုန်လုံးအစင်းသင်းပြင်တာဆိုပြီးအဲ့လိုမျိုးအမေတွေကတော့ပေးခဲ့တာပေါ့နော်အဲ့ဒါနောက်ခွင့်မှဖြစ်သွားတာဖြစ်ပြက်တွေပေါ့နော်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်ဒီရုရှားနိုင်ငံရဲ့ပူတင်ရဲ့မိကုံးအကြောင်းပြောပြချင်ပါတယ်ခင်ဗျအဲ့ဒီမိကုံးကဘယ်လိုပုံစံလဲဆိုတော့လုံခဲ့တဲ့နှစ်တုန်းကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တွေနဲ့ပတ်သက်ပြီးတော့ပြန်လည်ကြည့်ပြီးတော့အရင်ကဒီလိုဖြစ်ပျက်တွေဖြစ်ခဲ့တယ်ဆိုတာဟာရဲ့နောက်ကကဲအနာဂတ်မှာအခုချိန်အားစပြီးနောက်တစ်နှစ်အတွက်ဘလူရီစီစဉ်ရတယ်ဘလူရီလုတ်ချင်တယ်ဆိုတော့ဟာကိုဒီရုရှားနိုင်ငံတမရအနေနဲ့ပြည်သူအတိပေးတဲ့ဒါမေကွန်တစ်ခုပေါ့နော်အဲ့မေကွန်တော်တော်လေးကိုရှေ့သွားတာကျွန်တော်လည်းအစားအဆုံးဒါဘာသာပြန်ကိုကြည့်လိုက်တာပေါ့နော်တနင်္ဂနွေနေ့45မိနစ်လောက်ကိုကြာတာပါအသေးစိတ်တိတိကျကျရှင်းပြသွားတာပါနော်ဘလူဖြစ်လို့လောက်ရတာဘလူဖြစ်လို့ဒီတက်ပွဲကိုဖော်ဆောင်လာတာပြီးတော့အနာဂတ်မှာဘလူစီစဉ်နေရှိရဆိုတော့တစ်စင့်ကြီးစဉ်သူကပြောသွားတာပေါ့နော်နောက်ဘက်နိုင်ငံတွေကကြည့်မယ်ဆိုလို့ရှိရင်တော့အဲ့သူပြောချင်တာလေသူ့အယူအဆတွေဝါဒဖြစ်တာနေလောက်တာပဲဘောနော်ဒါပေမဲ့အဲ့ဒါတွေကိုယုံတဲ့လူတွေလက်ခံတဲ့လူတွေအများကြီးရှိတာပါတရုတ်ရှားနိုင်ငံပြည်တွင်းမှာလည်းမကပဲနဲ့ကမ္ဘာမှာပေါ့ဘောနော်တခြားနိုင်ငံတွေပေါ့နော်ဥပမာတရုတ်တို့တချို့အိန္ဒိယတို့နောက်တော့ကအာဖရိကတို့နောက်ကအရှေ့တောင်အခြားတချို့ရုရှားထောက်ခံတဲ့လူတွေလည်းရှိရပါဘောနော်အဲ့အတွက်ကတော့သူပြောတဲ့အချက်လက်တွေဒီမှန်တာမှားတာအချက်ကိုအဓိကမထားတော့ဘဲနဲ့ထောက်ခံတာဟုတ်တယ်ဒါမျိုးပဲဆိုပဲလူဆိုကိုကြားချင်တာကိုယုံကြည်တာအဲ့လိုမျိုးကြားကြတာဆိုတော့ပူတင်ကဘာပြောလဲဆိုတော့ဒီစစ်ပွဲနဲ့ပတ်သက်လို့ဒီစစ်ပွဲကငါတို့စတဲ့စစ်ပွဲမဟုတ်ဘောနော်အနောက်အုပ်စုကစလာတာပါဘောနော်အနောက်အုပ်စုကယူကရိန်းနိုင်ငံအသုံးပြုပြီးတော့နေမျိုးချစ်ထွန်းလာတယ်ရုရှားကိုတိုက်ခတ်ဖို့အတွက်ရုရှားအားနည်းဆုံးလုပ်ဖို့အတွက်စစ်ပြင်ဆင်နေကြတာပေါ့နော်အဲ့တို့ကြောင့်ငါတို့ကငါတို့နေမျိုးတိုးပြီးတော့ဒီစစ်ပွဲကိုတားဆီးရတာပေါ့နော်ဒီစစ်ပွဲမဖြစ်အောင်တားတော့ရုရှားကညင်ငိမ့်လူချင်းတဲ့နိုင်ငံမှာပေါ့နော်အဲ့တော့အဲ့လိုမျိုးပြောတာပေါ့နော်အဲ့နဲ့ပတ်သက်လို့နော်ထောက်ခံတဲ့သူတွေလက်ခံတဲ့သူတွေရှိတာပေါ့နော်စစ်ပွဲကငါတို့ဆတာမဟုတ်သူတို့ဆတာဆိုပြီးအဲ့လိုမျိုးပြောတာပေါ့နော်ပြောင်းပြောင်းလင်းလင်းပဲပေါ့နော်နောက်ပြီးတော့ငါတို့စီးပွားရေးအခြေအနေကကြည့်မယ်ဆိုလို့ရှိရင်ပိတ်ပင်တာတွေရှိနေပေမဲ့လည်းငါတို့ဒီဘာမှမဖြစ်ဘူးဒီတိုင်းရည်တည်နိုင်တယ်ငါတို့ GDP တွေလည်းမကျသွားဘူးအဲ့ငါတို့နောက်မှာတရုတ်တို့အိန္ဒိယတို့ရှိတယ်။အဲ့တော့ဘာမှပူစရာမလိုဘူးပေါ့နော်။ဒါပေမဲ့သူကဘာလို့ပဲတားသွားလဲဆိုတော့အဲ့မှာသူပညာရှင်တွေရှိတယ်ရုရှားပညာရှင်တွေပေါ့နော်။ရုရှားပညာရှင်တွေအနောက်နိုင်ငံဘက်ကိုသွားရရှိ။ဟုတ်ပြီ။မင်းတို့သွားချင်တော့သွားလို့ရတယ်ငါမတားဘူးပေါ့နော်။ဒါပေမဲ့စဉ်းစားကြည့်နော်။မင်းတို့အနောက်နိုင်ငံသွားပြီဆိုရင်မင်းတို့ရုရှားဆိုတဲ့လူမျိုးဖြစ်တာတခုတည်းနဲ့မင်းတို့အနှိမ်ခံရမယ်ပေါ့နော်။အဲ့တော့ဒုက္ခရောက်မယ်။ခွဲခြားဆက်ဆံခံရမယ်။အဲ့တော့
အဲ့လိုသွားမဲ့အစားအနေခံမဲ့အစားငါတို့နိုင်ငံမှာပဲစူးစမ်းစေချင်တယ်ပေါ့နော်အဓိကတော့အုံနောက်ယူစီမှုဖြစ်အောင်သွားတားရဆိုတဲ့သဘောပေါ့နော်အဲ့ဒီအပိုင်းလေးကြီးကြီးတဲ့အပိုင်းကတော့ဘာလဲဆိုတော့ထူးခြားသတင်းတွေမှာပါလာတာတော့ New Start လို့ခေါ်တဲ့နျူကလ িয়ার မပြောင်းပွားရေးစာချုပ်ပေါ့နော်အမေရိကန်နဲ့ရုရှားကြားမှာရှိတဲ့စာချုပ်ကိုဟုတ်ပြီငါတို့ဘက်ကရက်ဆိုင်နေဆိုတော့ရက်ဆိုင်နှုတ်ထွက်တာလည်းမဟုတ်ဘူးဖြတ်ပြလိုက်တာမဟုတ်ရဆိုင်နေဆိုလောလောဆယ်အဲ့ဒီစာချုပ်အတိုင်းမလိုက်နိုင်နိုင်ဘူးဆိုတဲ့အခြေအနေတခုပေါ့နော်အဲ့ဒါနဲ့ပတ်သက်လို့တော့ကျွန်တော်ဒီဗီဒီယိုနောက်ပိုင်းမှာကျွန်တော်ရှင်းပြမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ရုရှားသမ္မတပူတင်က Novo Russia ဆိုတဲ့အသုံးအနှုန်းကိုသုံးတော့ပါတယ် Novo Russia ဆိုတဲ့အဓိပ္ပာယ်ကကျွန်တော်အင်္ဂလိပ်လိုပြောရမယ်ဆိုတော့ New Russia ပေါ့နော်အဲ့အားဘာအဓိပ္ပာယ်လဲဆိုတော့ရုရှားနိုင်ငံအခုနေမြေတွေအပြင်ကိုယူကရိန်းနိုင်ငံရဲ့အခုအစိပ်ပိုင်းတွေဖြစ်တဲ့အရှေ့ပိုင်းဒေသတွေပေါ့နော် Donbas ဒေသတွေမှာပါလာတယ်နော်အကုန်လုံးဒီ Moldova ပေါ့အဲ့နိုင်ငံတွေအထိကိုပါလာတာပေါ့အဲ့ဒါကရုရှားရဲ့နေမြေတွေပေါ့နော်အဲ့ဒါ New Russia လို့ခေါ်တာပေါ့နော်သူအဲ့ဒီအယူအဆကိုလက်ခံထားရဆိုတဲ့အခြေအနေကိုသူထုတ်ပြန်ပြောခဲ့တာပေါ့တကယ်တကယ်အဲ့ဒီအယူအဆအဲ့လိုမျိုးပြောကြည့်ဆိုရင်တော့တမိုင်းပြန်ကောက်မယ်ဆိုရင်တော့တကယ်တကယ်အဲ့ဒီနေမြေတွေကရုရှားပိုင်တဲ့နေမြေတွေဆိုတာထက်ကျွန်တော်ဒီ Ottoman Empire ပေါ့နော်အရင်တော့တူရကီတို့ပါတော့ပိုင်ခဲ့တဲ့နေရာဒေသတွေပါသူတို့ကအုပ်ချုပ်ခဲ့တဲ့နေရာဒေသတွေပါအဲ့တော့တမိုင်းကိုပြန်ကောက်ပြီးတော့ပြောမယ်ဆိုရင်တော့ဘယ်အချိန်ထိကောက်မယ်ဘယ်နေရာထိကောက်မယ်ဆိုတာမူတည်ပြီးတော့ဟာဒါကျွန်တော်ကငါတို့နိုင်ငံဒါအရင်ကငါတို့ဒေတာဆိုတော့ဒါပြန်ပြောလို့ရတာပေါ့နော်အဲ့ဒီအချက်လက်နဲ့ပြန်ပြောကြည့်ဆိုရင်တော့ပေါ့နော်အဲ့လိုပါเนาะဒါပေမဲ့မေကုံကတော့အဲ့တခုလေသူပြောခဲ့တာမဟုတ်ပေါ့အဲ့နောက်ရက်မှာပါရှိလဲဆိုတော့ကျွန်တော်ရုရှားနိုင်ငံပြည့်ရက်ရှိပါတယ်ပြည့်ရက်ကကျွန်တော်အရင်ကဆိုဗီယက်ခေတ်တုန်းကကြတော့ဒီတက်နေတော်နေလို့ခုံပါပေါ့နော်ဒီကဒီတက်မတော်ဂုံပြူတဲ့နေပေါ့နော်အလွယ်တကူနားလေလို့အောင်ပြောမှာကျွန်တော်ရုရှားနိုင်ငံပြည့်ရက်ပါပဲအခုတော့နာမည်ပြောင်းသွားပြီပေါ့နော်အဲ့မှာလဲအဲ့ဒီအခမ်းအနားမှာလဲဒီဘောလုံးကွင်းလိုဟာမျိုးတွေမှာအကုန်လုံးပေးသက်တရားအားပေးနေတယ်အဲ့မှာပူတင်ထွက်လာပြီးတော့စကားပြောတယ်ပေါ့နော်သူ့ထောက်ခံတဲ့သူတွေကိုအဲ့အိမ်မှာလည်းအဲ့လိုပေါ့နော်ဒီတမိုင်းဝင်တိုက်ပွဲကိုသူတို့ဆင်နွှဲနေရတယ်ပေါ့နော်စစ်ပွဲဆိုတဲ့အုံလုံးဆိုတဲ့စစ်စင်ရေးအတွက်ကိုဆင်နွှဲနေရတယ်အဲ့ဒါပေမဲ့အောင်ပွဲတွေလည်းရနိုင်ပြီဆိုတဲ့ပုံစံမျိုးသူကအားပါပြောသွားတာပေါ့နော်နောက်ကတခြားတစ်ဖက်မှာလည်းအမေရိကန်နိုင်ငံသမ္မတဂျိုးဘိုင်ဒန်ဒီပိုလန်နိုင်ငံဝါဆိုးမြို့မှာပေါ့နော်ဒီနေတိုးဖွဲ့ဝင်တွေမှာပါတဲ့ဒီအရှေ့ဥရောပနိုင်ငံခေါင်းဆောင်တွေနဲ့တွေ့ပြီးတော့မေကွန်ပြောတာပေါ့နော်အဲ့ဒါတော့သမ္မတပူတင်ရဲ့မေကွန်ပြောပြီးနိုင်ပိုင်းအကြမှာသူကအမေကွန်ပြန်ပြောတာပေါ့နော်ရှင်းပြမစွန်တာအပြန်အလှန်ပေါ့နော်တစ်ဖက်နဲ့တစ်ဖက်နဲ့တော့တော်တော်လေးကိုဆက်ဆက်မရတဲ့အခြေအနေတစ်ခုဖြစ်လာတာပေါ့နော်ဟုတ်ပြီဟုတ်ကဲ့ခုနကဒီနျူကလ িয়ার စာချုပ်လေးကြောင့်ကျွန်တော်နည်းနည်းပြပြချင်ပါခင်ဗျာ new start ဆိုတော့ဘောနော်အပေါ်လဲဆိုအဲ့ဒါနဲ့ပတ်သက်လို့ကျွန်တော်အရင်တော့ကနျူကလ িয়ার စာချုပ်တွေနဲ့ပတ်သက်လို့ကဘာပေါ်မှာချုပ်ဆိုခဲ့တဲ့စာချုပ်တွေအကြောင်း live ပြီးတော့လေ့လာကြည့်ရအောင်ဘောနော်အဲ့မှာဘာတွေ့ရလဲဆိုထူးခြားတစ်ခုကတော့နျူကလ িয়ার စာချုပ်နဲ့ပတ်သက်လာရင်တော်တော်လေးအဆင်မပြေတာတွေမအောင်မြင်တာတွေများတာကိုတွေ့ရတာပေါ့ဆိုတော့ဟိုအဆင်ဆက်တော့နျူကလ িয়ার မကောင်းအောင်ဆိုလည်းတည်တယ်မပြတ်မောအောင်လည်းစ조사ခြင်းနဲ့ဒါပေမဲ့မအောင်မြင်စာချုပ်တွေမှာအစောပိုင်းကလာတည်တယ်တော့ကဲဆက်လဲပြီးတော့စစ်နိုင်တဲ့နိုင်ငံတွေအားငါတို့ရောနျူကလ িয়ার ကင်နာမယ်မင်းတို့တခြားနိုင်ငံတွေမကင်အောင်ဆိုတာဆက်ဒါပေမဲ့အဲ့ချိန်ကနေပြီးတော့သဘောတူညီမောမရဘာဆိုဒီအိန္ဒိယရောပါကစ္စတန်ရောသဘောမတူမင်းတို့ပဲပိုင်လို့ရမယ်ငါတို့မပိုင်အောင်ဆိုတော့ဒေဗစ်မရှိဆိုအဲ့ဒီကဆက်လာဒါပေမဲ့အဲ့နောက်ဘက်မှာတော့အိန္ဒိယရောပါကစ္စတန်ရောနျူကလ িয়ার ပိုင်ဆိုင်တဲ့နိုင်ငံတွေဖြစ်လာတာပေါ့နော်ဟုတ်နောက်တစ်ခါနောက်တစ်ဆင့်နေနေကဲအဲ့ဒါဆိုရင်တော့အရှေ့လေပိုင်းဒေသမှာနျူကလ িয়ার မရှိအောင်နျူကလ িয়ার နဲ့တည်းမထားအောင်အဲ့ပုံစံမျိုးစာချုပ်ချုပ်ကြမယ်လို့လုပ်ကြဒါပေမဲ့အဲ့ဒါကိုလည်းအမေရိကန်သဘောမတူဘာလို့လဲဆိုis dream မှာနျူကလ িয়ার လက်နက်တွေရှိနေလို့နောက်တစ်ခါတော့မြောက်ကိုရီးယားပါမြောက်ကိုရီးယားနိုင်ငံကသူကနျူကလ িয়ার ပိုင်ရင်တဲ့အတွက်ကြောင့်ဆိုဗီယက်ကိုအပူကပ်ပြီးတော့ဟာငါတို့ကိုနျူကလ িয়ার စက်ုံလေးဆောက်ပေးပါလားလို့ပြောတယ်။ဟိုလက်နက်ထုတ်တဲ့စက်ုံမဟုတ်ဘူးနော်သူကနျူကလ িয়ার လျှက်စစ်တာပဲစက်ုံမှာ။အဲ့မှာဆိုဗီယက်ကဘာပြောလဲဆိုအဟုတ်ပြီဆောက်ပေးမယ်ဒါပေမဲ့မင်းဂရိပေးရမယ်ဘရောမှလက်နက်မထုတ်ပါဘူးဆိုစာချုပ်မှာလက်မထုတ်မလားဆိုထိုးပါမယ်လို့ပြောတယ်။အဲ့နဲ့မြောက်ကိုရီးယားစာချုပ်မှာသူကလက်မထုတ်တယ်။နျူကလ িয়ার လက်နက်သူကမထုတ်ပါဘူးဆိုလက်မကိုထိုးလိုက်။ပြီးလဲပြီးတော့တိတ်မကြခင်မှာပဲနျူကလ িয়ার လက်နက်ကိုထုတ်ပါတယ်ပြီးလည်းဟာတူလည်းတူဟာစာချုပ်ကနေမလိုက်နာပါလားမင်းဘာလုပ်တာလဲဒါမျိုးကဘာလဲဝိုင်းလင်တာကိုဘာလုပ်လို့ဆိုစာချုပ်ကနေထွက်တယ်စာချုပ်ကိုဖောက်ပြတ်တယ်ကွာဆိုဖြစ်လာနောက်ဆုံးတော့နျူကလ িয়ার ပိုင်နဲ့အဆင်ရောက်လာအဲ့ဒါမျိုးပါမြောက်ကိုရီးယားကတော့နောက်စာချုပ်တစ်ခုကတော့ဘာလဲဆိုတော့ဒီနျူကလ িয়ার ဆန်းသတ်မှုတွေနဲ့ပတ်သက်တဲ့စာချုပ်နျူကလ িয়ার ဆန်းသတ်မှုတွေကိုမြေပြင်ပေါ်မှာမလုပ်ရအောင်နောက်တစ်ခါရေပြင်ပေါ်မှာမလုပ်ရအောင်ဆိုတာပါဘာလို့နျူကလ িয়ার ကိုဆန်းသတ်မယ်ဆိုလို့ရှိရင်မြေပြင်မှာလုပ်တယ်ဆိုလို့ရှိရင်အဲ့ဒီကလွင့်လာတဲ့ဒီအမုံလေးဒဲအောင်ကြီးတွေကတခြားနိုင်ငံတွေပေါ်မှာထိရောက်မှုရှိဘလောက်ကျေသေးကန်နိုင်ရမှာပဲလို့လို့တော့ပင်လယ်ထဲမှာလုပ်ပြီဆိုလဲအဲ့ဒါမျိုးပဲဒီရေသဘောတွေထိခိုက်မှုရှိတယ်ပုံမှန်ချုပ်ထိခိုက်မှုတအားများတော့အဲ့တော့မလုံးနေလို့ပြောလို့ကတော့မရအောင်ဒါလို့မရအောင်လုံးမယ်ဆိုရင်တော့မြေအောက်ထဲမှာလုပ်ပါဆိုတဲ့အခြေအနေပါဘာဖြစ်လို့လုံးရလဲဆိုတော့တကယ်တကယ်အဲ့ဒီတားခက်ခဲပါတယ်နျူကလ িয়ার ဒီဖော်မြူလာတွေအတန့်စင်ပြီးဒီယူရေနီယံနဲ့ပလူတိုနီယံတွေရလာပြီဆိုရင်တော့မှအဲ့ဒါဒီပေါက်ကွင်းမှုဖြစ်မဖြစ်ဆိုတာမသိကြဘူးစမ်းကြည့်မှရတာပါအဲ့တော့စမ်းမယ်ဆိုရင်လဲခုနကလိုမျိုးစမ်းသမှုအကြီးဖြစ်သွားတာပါပေါက်ကွင်းမှုအကြီးဖြစ်တာပါဘာလို့ပဲထင်းချုပ်ပြီးတော့အသေးဆုံးဖြစ်အောင်လုပ်လို့တအားများပါတယ်အကျိုးသက်အောင်မို့အဲ့ဒါကြောင့်တော့ဆိုမြေအောင်မှာလောက်ကြတယ်စမ်းသပ်မှုတွေအဲ့ဒါတော့တော်တော်များသဘောတူလာကြတဲ့အခြေအနေတခုပေါ့နော်နောက်တစ်ခါဒီနျူကလ িয়ার လက်နက်နျူကလ িয়ার ထိပ်ဘူးဆိုတာတစ်ခေါက်ဒီစမ်းသပ်အောင်မြင်သွားပြီထိုးလို့လိုက်နိုင်ပြီဆိုမပြီးတော့ပေါ့ဒီကြိမ်းထားလို့မရပေါ့သူစနစ်တကျထားရတာအထဲထဲမှာဒပူမှုဖြစ်အောင်သူတိကျခွဲထားရတာပါတက်စင်တွေဟုတ်ပြီနောက်တစ်ခေါက်ကျတော့အပူချိန်ပေါ့နော်အပူချိန်များလာရင်လည်းအနေတားများတာပေါ့အဲ့တော့အပူချိန်တစ်ခုလည်းထင်းသိမ်းတာတအားကြာသွားပြန်ရင်လည်းပေါက်ကွင်းမှုအားတွေရောဝမ်းနိုင်ပါလားအဲ့တော့အစ်စ်လေးရတာပါလောက်တယ်
တော်တော်လေးကိုအကုန်ကျများတဲ့ဒီပိုင်ဆိုင်မှုရှိရဆိုရင်တော့မှနီးပညာပိုင်းလိုအပ်ချက်တွေတော့ငွေကုန်ကြေးအားများတဲ့လုပ်ငန်းစဉ်တစ်ခုပါနျူကလ িয়ার ပိုင်နေဆိုတာဒါမှမဟုတ်ဒီနျူကလ িয়ার လည်းနဲ့တည်းကဘလောက်ပဲငွေကုန်ကြေးကျများတနိုင်ငံနဲ့တနိုင်ငံအရေးအတွက်မများထုတ်ကြတာပါဘယ်ချင်းဆက်လာလဲဆိုတော့ကျွန်တော်စေးခက်မှာဆက်လာစေးခက်မှာကျွန်တော်ဒီဆိုဗီယက်ပြည်တော်ဆိုရင်အမေရိကန်ပြည်တော်ဆိုရင်နျူကလ িয়ার လည်းနဲ့တည်းပိုင်ကြအဲ့ကျွန်တော်တို့တွေးတဲ့ပုံစံကြတော့ဟုတ်ပြီမင်းမှာအခု50ပိုင်နေငါတို့မှလည်းအခု50ပိုင်နေဆိုအဆင်မပြေဘာလို့ဆိုအဲ့အခု50ကုန်သွားပြီဆိုပစ်စရာမရှိတော့ပြီးသွားပြီအဲ့တော့မင်းက50ဆိုငါတို့က100လောက်ပိုင်မှာကျန်တဲ့50နဲ့ထပ်ပြီးတော့ပြစ်လို့ရမှာငါတို့ကအဲ့ခါကျမှနိုင်ဟိုဘက်ကလည်းအဲ့လိုပဲတွေးတွေးတဲ့ပုံစံညာတူတူပဲဒါမှဟာဒါဆိုရင်တော့မဖြစ်တော့ဘူးဆိုပြီးတော့စဉ်းစားလာကြတယ်အဲ့အပြိုင်ဆိုင်အနေရများလာပြီနျူကလ িয়ার စစ်ပွဲဖြစ်တော့ကဘာပါပြတ်မယ်ဆိုတဲ့အခြေအနေပါနှစ်နိုင်ငံနဲ့မပြီးတော့ကဘာပါထိခိုက်မယ်ဆိုတဲ့အခြေအနေပါအဲ့လိုမျိုးဒီစေကစ်ကာလအတွင်းမှာအမေရိကန်ပြည်တော်စုနဲ့ဆိုဗီယက်ပြည်တော်စုအားပြတ်နေတဲ့အချိန်တွင်းမှာပဲအပြောင်းလဲကာလရောက်လာတာပါအဲ့ဒါတော့ဒီဆိုဗီယက်ပြည်တော်စုမှာဂိုဘာချော့ကခေါင်းဆောင်ဖြစ်လာတဲ့အချိန်မှာသူကဟာဒီပုံစံတိုင်းဆိုရင်တော့မကောင်းတဲ့ဘက်ကိုဦးတည်မယ်ဒီပြိုင်ဆိုင်မှုတွေကမကောင်းအဲ့တော့တစ်ဖက်နဲ့တစ်ဖက်နဲ့တင်းမာမှုတွေရှော့ချကြမယ်ဆိုပြီးတော့အမေရိကန်နဲ့ညှိပြီးတော့စာချုပ်တွေကိုချုပ်ပါတယ်နျူကလ িয়ার နဲ့ပတ်သက်လို့မပြန့်ပွားရေးတဆင်ချင်းပါနော်အဓိကအပြင်ပိုင်ဆိုင်တဲ့အရေးအတွက်တွေကိုတနင်္ဂနွေတနင်္ဂနွေရှင်းချကြမယ်နော်တို့ကတာဝေးပြဒုံကြီးအရေးအတွက်တွေကိုသတ်မှတ်ပြီးတော့ရှင်းချမယ်ပေါ့နော်တဆင်ချင်းဒါပေမဲ့ရှင်းချတဲ့ဆွေးနေရမှာလဲမင်းလဲရှင်းငါလဲရှင်းမယ်ဆိုပြောနေရင်အဆင်ပြေမှာမဟုတ်တော်တော်နဲ့ယုံကြည်မှုကလုံးဝရှိတာမဟုတ်အဲ့တော့မင်းဘလောက်ရှော့တယ်မင်းနျူကလ িয়ার နဲ့ပတ်သက်လို့ဘလို့အခြေအနေရှိနေဆိုတော့ငါတို့စစ်ဆေးခွင့်ပေးငါတို့ကိုလည်းမင်းတို့စစ်ဆေးခွင့်ပေးမယ်အဲ့တော့အပြန်လမ်းမှာအဲ့တော့အဲ့ကနေစပြီးတော့စာချုပ်တွေချုပ်လာကြတာပါဒါပေမဲ့ဒီဆိုဗီယက်ပြည်တော်စုပြိုကွသွားပြီးတော့ရုရှားဖြစ်လာတဲ့အချိန်မှာ2010လောက်လဲကြောက်ဒီအမေရိကန်နဲ့ရုရှားနဲ့နျူကလ িয়ার မပြန့်ပွားရေးစာချုပ်ပေါ့နော်ဒီ new start ဆိုတော့စာချုပ်ချုပ်လိုက်တာပါရုရှားသမ္မတနဲ့စာချုပ်ချုပ်တာပါအဲ့တော့အဲ့လိုမှာရုရှားသမ္မတပူတင်မဟုတ်ပါဘူးအမေရိကန်ဘက်ကတော့ဒါသမ္မတအိုဘားမားနဲ့ချုပ်တာပေါ့နော်2010မှာစာချုပ်စာချုပ်တယ်ဆိုရင်တက်တန်း2011ကစတာပေါ့နော်9နှစ်တကြာတော့တက်တန်းတိုးကြတာပေါ့နော်တကယ်တကယ်အဲ့စာချုပ်တက်တန်း2021မှာတိုးရတယ်ဆိုရင်2026လောက်မှာတက်တန်းကုန်မှာပေါ့နော်အဲ့စာချုပ်ရတော့ဘယ်လိုပြောရလဲဆိုတော့သူကနျူကလ িয়ার မပြန့်ပွားရေးအတွက်ဆိုရင်မင်းတို့နိုင်ငံကိုငါတို့လာကြည့်မယ်တစ်နှစ်ကို18ကြိမ်လောက်လာကြည့်လို့ရတယ်ဟုတ်ပြီနျူကလ িয়ার ကဘယ်လိုတွေလုပ်နေတယ်ဘယ်လိုထင်းသိမ်းတာဘယ်လိုအခြေအနေရှိတယ်ဆိုတော့ကွင်းစင်ပြီးတော့လေ့လာလို့ရမယ်ခွင့်ပြုတာအပြန်လဲအမေရိကန်နဲ့ရုရှားလာမယ်ရုရှားနဲ့အမေရိကန်သွားမယ်နောက်ကအပြန်လဲပညာရှင်တွေတွေ့ဆုံဆွေးနွေးကြမယ်ပေါ့နော်အာငါတို့ကနျူကလ িয়ার နဲ့ပတ်သက်လို့ဒီလိုမျိုးတွေလုပ်နေဒီလိုမျိုးထိန်းသိမ်းနေရဆိုတာမျိုးတွေဆွေးနွေးကြမယ်အဲအဲ့လိုစာချုပ်မျိုးပါတကယ်တကယ်တော့ကဘာကြီးတို့ကကောင်းမွန်တဲ့ဒါရှိတဲ့စာချုပ်တစ်ခုပေါ့နော်တကယ်ကတော့အာဒါမှဒီ COVID-19 pandemic ပေါ့နော်အဲ့ကာလမှာကျတော့နိုင်ငံတွေရဲ့ဒီနေနိမိတ်တွေကိုပိတ်လိုက်တာပေါ့အဲ့တော့ရုရှားကလည်းကျွန်တော်အမေရိကန်ကမင်းတို့မလာနဲ့တော့လာမကြည့်နဲ့တော့ငါတို့ဒီချင်းနေမဟုတ်ဆိုပိတ်ချလိုက်တာပါအမေရိကန်လည်းအပြန်လမ်းပဲပေါ့နော်မင်းတို့ရုရှားလည်းမလာနဲ့ဆိုပိတ်လိုက်တာပါအဲ့နဲ့တစ်ဆက်တည်းတကအခြေအနေပိုဆိုးသွားစေတာတော့ရုရှားယူကရိန်းစစ်ပွဲပေါ့နော်အဲ့မှာလုံးဝနာနိုင်ငံလုံးတစ်ဖက်နဲ့တစ်ဖက်နဲ့လုံးဝအဝင်မခံတော့ပေါ့အတိတ်ပြတော့ငါတို့လည်းငါတို့နျူကလ িয়ার ကိုစမ်းတမ်းစမ်းတမ်းမယ်ပို့ပြီးတော့ထုတ်လို့ရင်ထုတ်လို့မယ်မင်းတို့နဲ့တီးကြလည်းမလို့ပေးလည်းမသိဘူးဆိုတဲ့အခြေအနေပါစာချုပ်ကိုဖျက်သိမ်းတာတွေဖော်ပြတာတွေပုံမှန်ရက်ဆန်းတာတွေဆိုတဲ့အခြေအနေတခုပေါ့နော်တမရပူတင်အဲ့လိုမျိုးကျင်ညာတာပါခင်ဗျအဲ့တော့ဒါတော့ဘလို့ဆိုးရလာမယ်ဘာတွေဆက်ဖြစ်မယ်ဆိုတော့ဒါကြုံမသိရတဲ့အခြေအနေတခုပေါ့နော်အဲ့လိုအခြေအနေတွင်းမှာပဲဒီပိုင်းနဲ့တဲ့တရုတ်ရဲ့အခန်းကဏ္ဍကလည်းအရေးကြီးလာပါပေါ့နော်တရုတ်ကအမေရိကန်နဲ့အခုတလောဒီဘူကောင်းကိစ္စနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်လာတယ်။တင်းမာမှုတွေဖြစ်လာတယ်။ဟိုဘက်ကလည်းတရုတ်ကလည်းမတောင်းမအောင်အမေရိကန်ကလည်းမင်းတို့အမားဆိုပြီးတော့ဆွဆွဲတယ်ပေါ့နော်။အဲ့လိုအခြေအနေဖြစ်နေချိန်မှာတရုတ်ကနေပြီးတော့အရင်တော့တီးစတာကြီးရုရှားဘက်ကနေပြီးတော့ပြောဆိုပြီးတာပိုင်းမရှိပါဘူး။ဒါပေမဲ့ရုရှားကလည်းစန့်ကျင်တာလည်းမလုပ်ဘူး။အတားအိုက်ထောက်ခံပေးတာလည်းမလုပ်ပါဘူး။အဲ့လိုနေတဲ့အနေအထားတခုပေါ့။ဒါပေမဲ့အခုနောက်ပိုင်းကတော့တရုတ်ရဲ့အထူးသက်တမှာပေါ့နော်ဝမ်ရမ်းနေပြီးတော့ရုရှားကိုသွားပြီးတွေ့ပါတယ်။ရုရှားသမ္မတပူတင်မှာထွက်ပြီးတော့တွေ့တာ။ရုရှားသမ္မတအနေနဲ့ဆိုလို့ရှိရင်ဒီတရုတ်ကဆိုသမ္မတရှီကျင်းပင်နဲ့မှတော့ level 2ပါ။အခုဆိုသမ္မတချင်းတွေ့တာပို့ပြီးတော့အဆင်ပြေတာပေါ့နော်။ဒါပေမဲ့တကယ်တကယ်တရုတ်ရဲ့အထူးသက်တမှာအဆင်လောက်ဆိုရင်ကျွန်တော်ရုရှားရဲ့နိုင်ငံရေးဝန်ကြီးအဆင်လောက်နေတယ်ပြီးတာပါပုံမှန်အားဖြင့်ပေါ့နော်။ဒါပေမဲ့ဒီနိုင်ငံတရုတ်နိုင်ငံတော်တော်လေးကိုအရေးကြီးနေရုရှားအတွက်အထူးသဖြင့်ဒီလိုအချိန်ပါပေါ့နော်။တကယ်အားနဲ့နေတဲ့အချိန်မှာတရုတ်သားပါလာမယ်ဆိုသူတို့အတွက်တော်တော်လေးကိုအားရှိရပေါ့နော်။အဲ့တော့သမ္မတပူတင်ကိုယ်တိုင်ဒါနောက်တစ်ဆင့်အတွက်ပေါ့နော်။လန်ခင်းသွားတယ်ဆိုတဲ့ပေါ့နောက်တစ်ဆင့်တော့ဒါသမ္မတရှီကျင်းပင်နဲ့တွေ့မယ်ဆိုတဲ့အချိန်လေးပေါ့နော်။အဲ့တော်တော်လေးကိုတရုတ်ရဲ့အခန်းကဏ္ဍနဲ့အရေးပါတာပါ။တရုတ်နဲ့အမေရိကန်နဲ့အချိန်နှီးဆိုးနေဆိုပုံမှန်အားဖြင့်တရုတ်နဲ့အမေရိကန်မှာဒီအစိုးရဘက်မဟုတ်ဘဲနဲ့စစ်ဘက်ဆိုင်ရာဒီ back channel လို့ခေါ်တာပေါ့နော်အဆက်အသွယ်ရှိတာပါတခုဆိုလို့ရှိရင်ကဒါအထင်လွဲတာပါငါတို့ဘက်ကဒီလိုမဟုတ်ပါဘူးဆိုတာမျိုးအပြန်လန်စစ်တပ်ချင်းနောက်မှချိန်ထားတာပါဒါပေမဲ့ခုနလိုမျိုးတို့အချင်းနေနိုင်ငံတစ်ခုအချင်းနေတင်းမာနေပြီဆိုရင်တရုတ်ဘက်ကနေအဲ့ channel ကိုပိတ်ချလိုက်တာပါတရုတ်စစ်တပ်ကဖုန်းမကင်တော့အမေရိကန်စစ်တပ်ကဘလိုပဲဖုန်းဆက်ဆက်အားဒီမှာဘာဖြစ်လို့ပိတ်လိုက်တာလဲဆိုတော့တရုတ်စစ်တပ်ကတာဝန်မယူနိုင်လို့ပါသူတာဝန်ပါလားဆိုတော့တခုဆိုလို့ရှိရင်အဓိကဆုံးဖြတ်မှဒီသမရရှီကျင်းပင်ဆုံးဖြတ်မှာပဲရှင်းပြမယ်နော်မင်းတို့ဘာဖြစ်လို့စစ်တပ်ကဒီလိုမျိုးပြောလဲရတာလဲဘာလို့ဒါမျိုးလုပ်တာလဲဆိုတာဆိုရင်တောင်ယူမတအားကြီးတာပေါ့အဲ့တကြောင်တခုအရေးကြီးတဲ့အချိန်ဆိုလို့ရှိရင်တော့စစ်တပ်ကဘာမှဝင်မပြောတော့ဟုတ်လားအဓိကဒီဒီနိုင်ငံအုပ်ချုပ်နေတဲ့တမရရှိကြီးမင်းကသုံးဖြတ်မယ်ဆိုပြီးတော့ပိတ်ချလိုက်တာပေါ့ဘက်ကအဲ့တော့အထင်လွဲမှုတွေလည်းဖြစ်လာနိုင်တာပေါ့နော်အန်ဒီရလည်းများလာအဲ့လိုပဲကမ္ဘာမှာတရုတ်တို့ရုရှားတို့ဒီအမေရိကန်တို့ယူကရိန်းတို့ကမ္ဘာမှာအလုပ်ချုပ်နေတဲ့အချိန်မှာအီရန်ကလည်းကြောက်စရာကောင်းပါတယ်အီရန်ကလည်းအခုဖြည်းဖြည်းသူ့ရဲ့ UNIAN ကိုတန့်စင်လာတာလက်နက်ထုတ်ဖို့ရတဲ့အခြေအနေနီးထီကိုတဖြည်းဖြည်းနီးကပ်လာပြီပေါ့နော်အ
အဲ့အနေရလဲစဉ်းစားမယ့်အရာတစ်ခုပေါ့နောက်တစ်ဆင့်ထပ်မြင့်လာပြီနော်20 30လောက်မြင့်လာပြီဆိုလို့ရှိရင်နော်အောင်မြင်မြင်တည်တည်ချာချာနျူကလ িয়ার လက်နက်ဒုံးကျည်တစ်ခုထုတ်လန့်နိုင်မယ်ဆိုတဲ့အခြေအနေတစ်ခုပေါ့အီရန်အဲ့ကြောင့်မို့ Israel တို့ American တို့ကလည်းတောက်လျှောက် Iran နဲ့ပတ်သက်လို့စောင့်ကြည့်နေရတဲ့အခြေအနေတစ်ခုပေါ့နောက်တစ်ခုကတော့မြောက်ကိုရီးယားပေါ့နော်သူကလည်းအငြိမ်မနေပေါ့သူကလည်းတောက်လျှောက်ဒုံးကျည်တွေကိုစမ်းသပ်ပစ်လုပ်နေတာပါရှင်ရမဆိုကျွန်တော်တရင်နေမှာမြောက်ကိုရီးယားဒုံးကျည်ပစ်တယ်ဆိုတော့မဆန်းတော့ဘူးဆိုတဲ့အခြေအနေတစ်ခုတော့မြင်လာရတာပါအဲ့တော့အသားကျနေပြီကျွန်တော်နဲ့အဲ့လိုတော့စမ်းသပ်မှုတွေလုပ်တာပါအဲ့ဒီမှာအခုတော့ထူးထူးခြားခြားသူ့သမီးလေးကိုပါထုတ်ပြလာတာပေါ့နော်အဖေနဲ့လည်းတူတယ်အမေနဲ့လည်းတူတယ်ဆိုတဲ့သမီးလေးပါကလေးကတော့ဒါချက်စရာကောင်းတာပေါ့နော်အဲဒီမှာကမ္ဘာသတင်းမီဒီယာတော်တော်များဘယ်လိုပြောကြလဲဆိုတော့ဒီကောင်မလေးဒီသူ့အဖေရဲ့အယားအယာမြောက်ကိုရီးယားခေါင်းဆောင်ရဲ့အယားအယာနေရာကိုဆက်ခံမယ်ဆိုပြီးတော့ထင်ကြီးပေးကြတဲ့သူတွေလည်းတော်တော်လေးများတော့ဒီမှာကျွန်တော်မြင်နေနေနဲ့ထည့်ပြီးပြောရမယ်ဆိုတော့ကျွန်တော်သိမထင်ဘူးပေါ့နော်ဘာလို့လဲဆိုတော့တကယ်တကယ်မြောက်ကိုရီးယားခေါင်းဆောင်ဆိုတဲ့နေရာကြီးတော်တော်အရေးကြီးတဲ့နေရာတစ်ခုပါအဲ့ဒါနိုင်ဆိုခေါင်းဆောင်နေရာကိုဖရေဘီကန်ဒီအခြေအနေထိကိုလှက်ဝက်ထားကြတာများပါတယ်သူ့ရဲ့လုံခြုံရေးအတွက်ပေါ့နော်ကဲအနာပြီးတော့မယ်ဆိုတဲ့ခါကျမှပြည်သူ့ရှေ့မှာထုတ်ပြတာများတာပေါ့နော်အဲ့လိုအခြေအနေပါအဲ့တော့သူဖြစ်ချင်မှဖြစ်မှာပါနောက်တစ်ယောက်လည်းရှီကောင်ရှိနေတယ်ပါတကယ်လို့များသူ့သားသာရှိတယ်ဆိုရင်သူဒီခေါင်းဆောင်ဖြစ်လာတဲ့အနေအထားပို့ပြီးတော့နီးကပ်ပါဒါပေမဲ့ကျွန်တော်ဒီတမန်ပြည်သူတွေရတဲ့တရင်ချက်လက်ကအဲ့လောက်ကြီးအသေးစိတ်မရတော့ဘာမှပြောလို့မရဘူးနော်ဒါကခမန်းချက်တစ်ခုတည်းမပို့ပါဘူးခင်ဗျအဲ့လောက်နားလိုက်တာသိချင်ပါခင်ဗျအဲ့လိုမျိုးလက်ရှိချိန်မှာမြောက်ကိုရီးယားတို့တရုတ်တို့ရုရှားတို့ရဲ့ဒါစီးအစွန်းပြောင်းမှုတွေများလာတဲ့အတွက်ကြောင့်ဂျပန်နိုင်ငံဒီလေသူ့နိုင်ငံလုံခြုံရေးအတွက်ကိုတော်တော်လေးကိုထည့်သွင်းစဉ်းစားရတာပါအဲ့တော့ရက်ကဘာစင်တော့ဘက်မှာသူ့ရဲ့ကာကွယ်ရေးအသုံးစိတ်ကိုအမြင့်ဆုံးမြင့်တင်လာတဲ့အခြေအနေတစ်ခုမှရှိတာပါဘာလို့လဲဆိုဂျပန်နိုင်ငံဒီတကယ်တကယ်တခြားနိုင်ငံနဲ့ချင်မယ်ဆိုရင်သူ့မှာတိုက်ခိုက်ရေးတပ်ဆိုတာမရှိပါဘူးသူ့ရဲ့စစ်တပ်ရဲ့နာမည်ကကိုပိုင်ကာကွယ်ရေးတပ်ပါနောက်စာချုပ်အရဆိုလို့ရှိရင်သူဒီတခုဆိုလို့ရှိရင်ကာကွယ်လို့ပဲရမှာတော့တိုက်လို့မရအောင်ဆိုတဲ့အခြေအနေပါအဲ့တော့သူ့ရဲ့အပေါင်းပါတွေစစ်စင်လုပ်ပြီဆိုတော့သူအဲ့စစ်စင်အတူပါဝင်လို့ရတဲ့အခြေအနေမဟုတ်ပါဘူးအဲ့ဒီကသူ့နိုင်ငံလာကျူးကျော်မယ်ဆိုလို့ရှိရင်တော့အဲ့ကျူးကျော်တဲ့တက်ကိုတိုက်လို့ရမယ်ဒါသူဘက်ကကြိုပြီးတော့ဆက်ပြီးတော့သွားပြီးတိုက်လို့မရပါဘူးအဲ့လိုအခြေအနေပါကာကွယ်ရေးဆိုတော့လေ့ကျင့်တာအစားကာကွယ်ရေးအတွက်လေ့ကျင့်ခန်းတွေပဲလုပ်ရတာပါဟုတ်ဒါပေမဲ့ပုံစံတွေကပြောင်းလာတယ်ကဘာကြီးအခြေအနေကပြောင်းလာတယ်ဟိုဘက်ကနေပြီးတော့ဒုံးကျည်နဲ့တာဝုပြည့်ဒုံးကျည်နဲ့လှမ်းပြင်ဘယ်လိုလုပ်မလဲပေါ့နော်မြောက်ကိုရီးယားနေဥပမာပေါ့နော်ဒစီးတဲ့လှမ်းပြတဲ့ဆိုရင်အဲ့ဒီစီပစ်ချလိုက်လို့ရတယ်ဒါအောင်ထိချင်မှထိမယ်ဒါမသိကြဘူးပေါ့နော်ဒါပေမဲ့စစ်ပွဲဆိုတာနောက်ပြဿနာတစ်ခုဖြစ်လာမယ်ဆိုရင်ဒုံးကျည်ဒစီးတဲ့ဘရောမှလွတ်မှာပေါ့အစီအမံများဆိုအရေးတော်ပုံများဆိုဒီဘက်နဲ့တည်းလွတ်မှာပါအဲ့ခါကျရင်ပြစ်ချက်နိုင်မှုဘလို့မှမလွယ်ပါဘလို့လုံးဝမှာလဲဆိုတော့ဟိုဘက်ကပြစ်လာတဲ့ဒုံးကျည်အရေးတော်အများကြီးကိုကာကွယ်နိုင်မှုဆိုရင်လည်းဒုံးကျည်ပြစ်နေတဲ့နေရာကိုပါသွားပြီးတော့ကိုဘက်ကပါပြစ်ချရမှာပါအဲ့တော့ပြစ်နေတဲ့နေမြေရှိတယ်ပြစ်နေတဲ့ဒီဒုံးကျည်ပြစ်စင်နေရှိအဲ့ဒါတွေကဖျက်ဆီးပြစ်မှန်းရမှာပါအဲ့တော့ကာကွယ်လို့ပြောပြီးမှအဲ့ဒါလည်းကာကွယ်ရဲ့အစိပ်ပိုင်းတစ်ခုဖြစ်လာတာပါအရင်တော့ဆိုရင်အတူများနေမီတွေမဖြစ်ဘူးဆိုတော့ဂရိပေးတာဆာချုပ်ချုပ်တာဒါပေမဲ့သူများနေမီတွေပြစ်တယ်ဆိုရင်ဒါဆာချုပ်ကိုချိုးဖို့တော့ဖြစ်သွားတယ်ဒါပေမဲ့ခစ်စနစ်တွေပြောင်းလာတဲ့ကြောင့်သူများနေမီတွေကိုတော့ပြစ်တယ်ဆိုတော့မှအဲ့ဒါဒီကာကွယ်ရေးအစိပ်ပိုင်းမှာကိုယ်နိုင်ငံကာကွယ်ရေးအတွက်ဒါလိုအပ်လို့လုံးတင်လို့လိုရတယ်ဆိုတဲ့အခြေအနေဖြစ်လာတာပါအဲ့တော့ကမ္ဘာပေါ်မှာအရင်တော့ပုံစံနဲ့မတူတော့ဘူးအပြောင်းလဲတွေအများကြီးဖြစ်နေတာပါနောက်ကအကွဲပြေးတွေကလည်းအဖွဲနှဖွဲကြောင့်မှတတော်လို့စိုးစိုးဝါဖြစ်နေတာပါခင်ဗျဒီအခြေအနေတွေကတော့ကမ္ဘာနိုင်ငံကြီးတွေကြားထဲမှာလက်ရှိဖြစ်နေတဲ့အရာတွေပါခင်ဗျဒီကြောင့်ရတယ်ကိုတည်တာမယ်ဆိုရင်နောက်ပိုင်းသတင်းတွေမြင်တဲ့အခါမှာပို့ပြီးတော့နားလည်လာမယ်ပို့ပြီးတော့လည်းစိတ်ဝင်စားလာမှသိကြပါရခင်ဗျာကို့တို့လည်းအများကြီးအကျိုးရှိမယ်လို့ကျွန်တော်ယုံကြည်ပါရခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အကြောင်းကျေးဇူးတင်ပါရခင်ဗျာနောက်ပိုင်းလေးမှာကျွန်တော်ပြန်လည်ဆုံတွေ့ကြတော့ပါ